はい、皆さんこんにちは。今日のビデオ里面咯，サダオさんにとめ、ジャオヌジャオナリとえ、マピムニ、ティダデネヤリを、シェアリングしてもらってます。はい、今日のコンテンツ里は、野菜の下処理。野菜の下処理するが、日によりごめちゃびょうみ、そのでじゃあ、ブルミュー、ピンシアムレスラゴ、コラバ。じゃあ、あらりを、パジジジャオな。1、小口切り。အတုံးငယ်လေးတွေဖြစ်လိပြချင်းဟင်းသီးရွက်တွေကိုသေးသွဲတဲ့အဝိုင်းပုံစံအတုံးပြေးလိပြချင်းဖြစ်ပါတယ်။2နာနာမဲကြီးတွေဘေးတစောင်းလိပြချင်းသေးသွဲရှိလျားတဲ့ဟင်းသီးရွက်တွေကိုဘေးတစောင်းလိပြချင်းဖြစ်ပါတယ်။3လမ်းကြီးတွေအတုံးပုံစံအမျိုးမျိုးလိပြချင်းဟင်းသီးရွက်တွေကိုပုံစံသတ်မှတ်မတာပဲလိပြချင်းဖြစ်ပါတယ်။4ဆာဆာကကြီးရှေရှေပပလေးလိပြချင်းဝါရွက်လိုမျိုးပပလေးလိချင်းဖြစ်ပါတယ်။ဝါကြီးဒီအဝိုင်းပုံစံလိပြက်ခြင်းလိပြက်တဲ့မျက်နှာပြင်ကိုဝိုင်းဝိုင်းလေးလိပြက်ခြင်းဖြစ်ပါတယ်။လောက်ကဟန်ဂက်ကြီးဒီလာချမ်းပုံစံလိပြက်ခြင်းအဝိုင်းပုံစံလှီးထားတဲ့မျက်နှာပြင်ကိုထက်ချမ်းပြီးတော့လိပြက်ခြင်းဖြစ်ပါတယ်။နာနာအီချော့ကြီးဒီဂင်ကိုရွက်ပုံစံလိပြက်ခြင်းလာချမ်းပုံစံလိပြက်ထားတဲ့မျက်နှာပြင်ကိုထက်ချမ်းပြီးတော့လိပြက်ခြင်းဖြစ်ပါတယ်။အချီစကီရှိကြီးဒီအဝိုင်းပုံစံတွေကိုအတုံးပုံစံလိပြက်ခြင်းဟင်းချက်ပစ္စည်းတွေကို3စင်တီမီတာခန့်ရှိတဲ့အရွယ်အတုံးပုံစံလိပြက်ခြင်းဖြစ်ပါတယ်။ Q. သန်းစကကီရီစတုဂံပုံစံလိပြက်ခြင်းအရှိ 4-5 စင်တီမီတာလောက်အထူး 1 စင်တီမီတာခန့်လိပြက်ခြင်းဖြစ်ပါတယ်။ G. ဟျောရှိကီကီရီတင်သားညက်ပုံစံလိပြက်ခြင်းအရှိ 4-5 စင်တီမီတာအထူး 1-2 စင်တီမီတာခန့်အတုံးပုံစံလိပြက်ခြင်းဖြစ်ပါတယ်။ J. G. စင်ကီရီတည်တည်မြင်မြင်အမြင်ပြည့်လိပြက်ခြင်းတောင်လိုက်သေးသေးသွဲသွဲအမြင်ပြည့်လိပြက်ခြင်းဖြစ်ပါတယ်။ဂျူနီရှီရာကအသေးငယ်ဆုံးအမြင်ပြည့်လိပြက်ခြင်း။တောင်လိုက်အလွန်သေးငယ်တဲ့အမြင်လေးတွေဖြစ်လိပြက်ခြင်းဖြစ်ပါတယ်။ဂျူဆာကာဇူရာမူကီပပလီအကုန်နွားခြင်း။ပန်ဒီစသည်တို့ကိုပပလီအကုန်ကွာခြင်းဖြစ်ပါတယ်။ဂျူယုံမိချင်းကြီးတွေနှုတ်နှုတ်ဆင်းခြင်း။သေးသေးပပလီတွေလိခြင်းဖြစ်ပါတယ်။ဒါပေမဲ့အမုံလောက်တော့မဟုတ်ပါဘူး။စိုင်းနော်မဲကြီးတွေအန်စာတုံးပုံစံလိပြက်ခြင်း1စင်တီမီတာခန့်အန်စာတုံးပုံစံအတုံးပြည့်လိပြက်ခြင်းဖြစ်ပါတယ်ဂျူလော့ကအလာလေကီဒီအန်စာတုံးပုံစံကိုထက်ချမ်းလိခြင်းအန်စာတုံးပုံစံလိတာခြင်းကိုထက်ချမ်းပြီးတော့လိပြက်ခြင်းဖြစ်ပါတယ်ဟိုင်းမြတ်ဆန်ဒီနေ့ကတော့ဒီလောက်ပါပဲနောက်3သိန်းနဲ့ပတ်သက်တဲ့ဗီဒီယိုတွေအများကြီးတင်ပေးတော့မှာဖြစ်တဲ့အတွက်နောက်ဗီဒီယိုတွေမှာပြန်လို့ရပါမယ်နော်မတားနဲ့